မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ5ရက်နေ့အတန်လွဲ့အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစည်းအဝေးတွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမိပါဒီနေ့သတင်းတွေထဲမှာတော့တနင်္သာရီတိုင်းဒဝေခရိုင်ရေပြူမြို့နယ်မှာစစ်ကောင်စီစစ်ကြောင်းကဖမ်းဆီးခေါ်ဆောင်သွားတဲ့ဒေသခံ၄ယောက်အသက်ခံလိုက်ရပါတယ်။ခရီးနီပြည်လွိုက်ကော်မြို့မှာတော့ဇူလိုင်လ၄ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်အရသာထိခိုက်သေးဆုံးဒဏ်ရာရသူတွေရှိနေပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်ဖက်ကန့်ရေကြီးမှုနောက်ဆက်တွဲအခြေအနေသတင်းပေးပို့ချက်တနင်္သာရီတိုင်းရေပြူမြို့နယ်အတွင်းစစ်ကောင်စီကဘာကြောင့်အင်အားတိုးချဲ့ပြီးတော့စစ်ကြောင်းတွေထိုးနေတာလဲ။မွန်ပြည်နယ်မှာစစ်ကောင်စီကအခွန်တွေဘလိုမျိုးတိုးမြင့်ပြီးတော့ကောက်ခံဖို့ညွှန်ကြားထားပါသလဲဆိုတာနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့နိုင်ငံခြားရေးဌာနကထိတ်တန့်ဝန်ထမ်းတယောက်ဟာလေးအမျက်ထုတ်မှုနဲ့ဆွဆွဲချက်အပေါ်အမျိုးသမီးအဖွဲ့တွေကဘလိုမျိုးဖိအားတွေထပ်တိုးပေးနေပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။တနင်္လာရီတိုင်းထဝက်ခရိုင်ရေဖြူမြို့နယ်မှာစစ်ကောင်စီစစ်ကြောင်းကဖမ်းဆီးခေါ်ဆောင်ထားတဲ့ဒေသခံ၄ယောက်အသက်ခံလိုက်ရတယ်လို့ထဝက်ခရိုင်ဒီမိုကရေစီရေးလှုပ်ရှားမှုသပိတ်ကော်မတီ DDMSC ကထုတ်ပြန်ပါတယ် DDMSC ရဲ့ဇူလိုင်လ၄ရက်နေ့မှာထုတ်ပြန်ချက်အရတပ်ဖြတ်ခံရသူတွေဟာရေဖြူမြို့နယ်ခေါင်ပြန်ရွာကဦးကျော်စိန်ဦးအောင်ဇော်ဝင်းဦးသတ္တခါဥလိုင်းရနဲ့ဥနိုင်နိုင်တို့ဖြစ်ကြပါတယ်။ခေါင်ပြန်ရွာကိုဇူလိုင်လ၁ရက်နေ့မှာစစ်ကောင်စီတပ်ကစစ်ကြောင်းထိုးစင်ဖမ်းဆီးခေါ်ဆောင်ခံလိုက်ရတာဖြစ်ပြီးအလောင်းတွေကိုတော့ခေါင်ပြန်ရွာနားကချောင်းထဲမှာပြန်တွေ့ခဲ့တာလို့ DDMSC တာဝန်ရှိသူကပြောပါတယ်ခရီးပြည်လွိုက်ကော်မြို့မှာဇူလိုင်လ၄ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်အရသာထိခိုက်သေးဆုံးဒဏ်ရာရသူတွေရှိနေတယ်လို့လွိုက်ကော်ဒေသခံတွေကပြောပါရယ်တိုက်ပွဲဖြစ်ပွားတဲ့လွိုက်ကော်မြို့နံပါတ်1ရပ်ကွက်မှာမနေ့ကမနက်6နာရီကျော်အချိန်လောက်ကဈေးဝယ်နေရင်လက်နက်ကြီးကြီးကြောက်ပောက်ကွဲခဲ့တာဖြစ်တယ်လို့ဒေသခံတစ်ယောက်ကပြောပါရယ်အဲ့ဒီလက်နက်ကြီးကြီးကြောက်ကလေးတစ်ယောက်လက်ပြတ်သွားတယ်လို့ဆိုပါရယ်လွိုက်ကော်မြို့ပေါ်မှာလည်းမနေ့ကဆာလိုနှစ်ဖက်ထိတွေ့တိုက်ပွဲတွေပြန်လည်ပြင်းထန်လာနေတာဖြစ်ပါရယ်တိုက်ပွဲတွေကြောင့်ဒေသခံတွေပြန်လည်စစ်ပေးတိမ်းရှောင်နေကြရတယ်လို့ဆိုပါရယ်မြို့ပေါ်တိုက်ပွဲကြောင့်အခုရက်ပိုင်းမှာပြန်ဖွင့်ထားတဲ့တိရိမင်္ဂလာဈေးတောင်ဈေးကဈေးတွေတွေလည်းပစ္စည်းတွေသိမ်းပြီးတော့ပြန်ကုန်ကြတယ်လို့ပြောပါရယ်တိုက်ပွဲကဒီကနေ့မနက်အထိဆက်ပြီးတော့ဖြစ်နေတာလို့ဆိုကြပါရယ်ရခိုင်ပြည်တောင်ကုန်းမြို့နယ်မှာစစ်ပေးရှောင်300ကျော်ခလုံးနေထိုင်တဲ့ပေါက်အင်းရွာဘုံတော်ကြီးကျောင်းကိုမနေ့ကနေ့လယ်တနင်္လာလောက်မှစစ်တပ်ကလေကျောင်းကနေဘုံနှလုံးကျဲချတိုက်ခိုက်ခဲ့တဲ့အတွက်တံခါးတော်တပားနဲ့စစ်ပေးရှောင်တို့ထိခိုက်ဒဏ်ရာရှိခဲ့ပါတယ်။ဒါအပြင်တတနိကအဆောက်အုံတချို့လည်းပျက်စီးသွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ပေါက်အင်းရွာဘုံတော်ကြီးကျောင်းမှာတောင်ကုန်းအားနဲ့ရန်ပင်မြို့နယ်တို့ကပြည်သူတွေစစ်ရှောင်နေကြတာဖြစ်ပါတယ်။အခုလေကျောင်းဘုံကျဲမှုကတိုက်ပွဲဖြစ်ပွားမှုမရှိဘဲစစ်တပ်ကစစ်ရှောင်တွေနေတဲ့နေရာတွေကိုကျဲချတိုက်ခိုက်ခဲ့တာလည်းဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဇူလိုင်လ16ရက်နေ့ကလည်းတောင်ကုန်းမြို့နယ်ပေါက်အင်းရွာတွေကိုစစ်ကောင်စီကလေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့ဒေသခံ5ယောက်သေဆုံးခဲ့ရပါသေးတယ်။ရှမ်းမြောက်ကတိုက်ပွဲတွေကြောင့်တန်းအမျိုးသားလူမျိုးရေးတပ်မတော် TNL ထိန်းချုပ်ထားတဲ့နမ်ခမ်းမြို့နယ်ဒေကစာတင်ကျောင်းတွေကိုရဲအကန့်သတ်မရှိပိတ်သိမ်းဖို့တန်းပြည်ပညာရေးကောင်စီ TLEC ကညွှန်ကြားထားပါတယ်။နမ်ခမ်းမြို့နယ်ဒေကအထက်တန်းကျောင်းတစ်ကျောင်းအလယ်တန်းကျောင်းတစ်ကျောင်းတို့ကိုမနေ့ကစပြီးတော့ပိတ်လိုက်တာလို့မြို့ကန်တွေကပြောပါတယ်။နမ်ခမ်းမြို့နယ် TLEC ကစာတင်ကျောင်းတွေကိုရဲအကန့်သတ်မရှိပိတ်ဖို့ညွှန်ကြားလာခြင်းကတိုက်ပွဲတွေအပြင်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကိုစိုးရိမ်တာကြောင့်ဖြစ်နိုင်တယ်လို့မျိုးကန်တွေကဆိုပါတယ်။အခုဆိုရင်ကိုကန့်တပ်ဖွဲ့ MNDAA ထိန်းချုပ်ထားတဲ့ကွန်းလုံချင်းရွှေဟော်နယ်လောက်ကင်မြို့ပေါ်ကစာတင်ကျောင်းတွေစစ်ရုံတွေကိုလည်းရဲအကန့်သတ်မရှိပိတ်ထားကြဖို့ MNDAA ကဇူလိုင်လ3ရက်နေ့မှာညွှန်ကြားထားပြီးဖြစ်တယ်လို့ဆိုကြပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်ဖက်ကမြို့ဥရုချောင်းရေကြီးရေရှမ်းမှုကြောင့်တရား20အပါဝင်နေအိမ်တချို့ပျက်စီးခဲ့တယ်လို့ဖက်ကဒေသခံပြည်သူတွေကပြောပါတယ်။ကချင်သတင်းဌာနကဘူးဘူးဝအသေးစိတ်ပြောပြထားပါတယ်။ကချင်ပြည်နယ်ဖက်ကမှာရှိတဲ့ဥရုချောင်းရေမြင့်တက်လာတဲ့အတွက်လုံခင်းကျေးရွာနဲ့မစုပြောင်းကျေးရွာကိုဆက်တွဲထားတဲ့မစုပြောင်းတကားနဲ့စံခါကျေးရွာကနေမော်ဘုံကန်စီကျေးရွာတွေကိုဆက်ထားတဲ့စံခါတကားအပါအဝင်ဥရုချောင်းကမ်ပါနာကနေအိမ်တချို့လည်းကမ်ပါပြိုပြီးပျက်စီးသွားခဲ့တယ်လို့ဒေသခံတွေကပြောပါဗျာ။ဒါနဲ့ကကျွန်တော်ဒီမှာတကယ်ညနေတစ်ချက်သွားကြည့်ခဲ့ရတော့လမ်းအတော်လေးကိုပြတ်သွားတာတော့ဒီကျွန်တော်မသွေရစံခါတကားတော့ဒီလိုပြောမလဲဒီလက်မြေလုံးဝကွာပြီလားအောက်ကသံပေါ်လေးနဲ့ကျန်တော့လေဒါပြင်ဥရုချောင်းရေတိုက်စားမှုကြောင့်မစုပြောင်းတရားနာကကောင်းပြည့်စီဆိုင်မြို့ပေါ်ရက်ကွက်ကကာလီစီနဲ့ကန္နာကနေအင်းတချို့လဲရေစီနဲ့အတူမျောပါသွားတယ်လို့ဖကန်ဒေတာခဏကပြောပါတယ်အခုလိုတရားတွေပျက်စီးသွားတာကြောင့်လမ်းပန်းဆက်တွယ်ရေးတွေပုံမခက်ခဲလာတယ်လို့ဖကန်ဒေတာခန့်ပြည်သူတယောက်ကအခုလိုပြောပါတယ်အဲ့လိုပါသာဝတ်နေရည်နေတဲ့ကတော့ဘောဝယ်ချမ်းရတယ်နဲ့ကတ်ခဲရမှာသူတို့ကလုံးကြီးမဆွေရဆန်ကလာလို့ရှိရင်ဒီလုံးကြီးကိုလာဝယ်ရတာလေအဲ့လိုပါသွားလိုက်ရင်လက်မဆွေတဲ့ကတ်ခဲတာပေါ့မဆွေရတဲ့ဓာတ်ဟာလုံးကင်းကျေးရွာနဲ့ဆက်ထားတဲ့ကွန်ကရစ်တဓာတ်ဖြစ်ပြီးတော့ဘေး30ဝန်းကျင်ရှိလျာပြီးကားနှစ်စီးစာလောက်ဖြတ်တန်းသွားလာလို့ရတာပဲဖြစ်ပါတယ်ဆန်ခါတဓာတ်ကတော့ဆန်ခါကျေးရွာကနေမော်ဘုံနဲ့ကန်စီကျေးရွာတွေကိုဆက်ထားတဲ့ကွန်ကရစ်တဓာတ်ဖြစ်ပေမဲ့လည်းကတစီစာတာတွာလာလို့ရတာဖြစ်တယ်လို့ဆိုပါတယ်။လက်ရှိမှာတော့ရေတွေအကုန်ပြန်ကျသွားပြီးမြို့မရက်ွက်ငပြောတော်ရက်ွက်မရှိကထောင်ရက်ွက်အေးမြတာယာရက်ွက်တွေပြည်သူတွေအကုန်ပြန်လာနေကြပြီဖြစ်တယ်လို့ရေဘေးကစီရဲ့အဖွဲ့ဝင်တစ်ယောက်ကပြောပါတယ်။ရင်းနှီးစိတ်ကမ်းလမ်းကြောင်းပြန်လည်ရရှိဖို့အတွက်ဇာဒီရွာတဝိုက်မှာရှိတဲ့စစ်ကောင်စီကတနင်္သာရီတိုင်းရေဖြူမြို့နယ်ထဲအင်အားတိုးပြီးတော့စစ်ကြောင်းထိုးနေပါတယ်။အဲ့ဒီဒေသတွေကိုဘာကြောင့်အခုလိုမျိုးစစ်ကြောင်းကဇက်တိုက်ဝင်ရောက်နေတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနဒီယတင်ဆက်ထားပါတယ်။တနင်္သာရီတိုင်းရေဖြူမြို့နယ်ကံပေါက်ဒေသမှာရှိတဲ့စာတီကြီးရောအုပ်စုရင်းနှီးစိတ်ကမ်းဘက်ကိုစစ်ကြောင်းထိုးနိုင်ဖို့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကအဲ့ဒီဒေသတဝိုက်တွေမှာအင်အားတိုးချဲ့အထိုင်ချထားတယ်လို့ဒေသခံတွေကဆိုပါတယ်။မောရဝတီရေသက်စခန်းဌာနချုပ်နဲ့ဖောင်သောဒေသဘက်မှာအထိုင်ချထားတဲ့စစ်ကောင်စီတပ်တွေကခံစစ်အနေနဲ့ပါဝင်ပြီးတော့အင်အားရာကျော်နဲ့ရင်းနှီးစိတ်ကမ်းဘက်ပြန်လည်ရရှိစိုးမိုးနိုင်ဖို့အတွက်ဇူလိုင်လ၁ရက်နေ့လောက်ကစတင်ပြီးတော့စာတီကျေးရောအုပ်စုဘက်ကိုစတင်ထိုးစစ်ဆင်လာနေတယ်လို့ရောခန့်တွေကဆိုပါတယ်။ဒီတော်လန်ဖြစ်တဲ့ခါကျတော့ဒီ PDF တွေတိုက်လွယ်လွယ်သွားတာပေါ့ဟုတ် PDF တွေကရင်ကမောရဝတီမှာပဲလှောက်ရှားကြတာပေါ့ဒီရင်းနဲ့စိတ်ကန်းကုမ္ပဏီကိုပြန်ရဖို့ရေးကတူတူပြန်ထိန်လိုက်တဲ့ဘောဖြစ်တယ်။ရွာကမျိုးသားတွေကိုလည်းဒီ9ရက်လောက်ညှိနှက်ခေါ်ဆောင်သွားပြီးတော့လမ်းပြခိုင်းတယ်ရေထွေလမ်းပိုင်းကိုပြန်လည်ထိန်းချုပ်နိုင်ဖို့အတွက်ပြီးခဲ့တဲ့ဇွန်လ6ရက်နေ့မှစတင်ပြီးတော့ဒီကနေ့အထိစစ်ကောင်စီတပ်တွေကရေဖြူဒေသမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေအလုံးတွေမှာအင်အားတိုးချဲ့အထိုင်ချထားတဲ့အပြင်တောင်ကုန်းနေရာတွေမှာလည်းနေရာယူထားတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ကနေရန်နာထားတဲ့ထွေရင်းနဲ့စစ်ကန်တီဆောင်မှုကိုရုရှားနဲ့ပူးပေါင်းဆောင်ရွက်မယ်လို့ရွေးချယ်ခဲ့တဲ့နောက်မှာအခုလိုစစ်အင်အားတိုးချဲ့ကစစ်ကြောင်းထိုးလာခြင်းဖြစ်တယ်လို့ MSRS မှာပြောရေးဆိုခွင့်ရှိသူနိုင်နဂါကလွတ်လပ်တော်မွန်ဒရင်းအေဂျင်စီဌာနကိုပြောပါတယ်စစ်တပ်ကတူတူရတနာထားတဲ့ဒီလုပ်ငန်းတွေကိုပြန်ဆနိုင်ဖို့နဲ့ဒီခုလိုတင်းကျပ်လာတော့ရင်ကလေးကတူတူစစ်ကြောင်းဝင်ပြီးထိုင်ချထားတာပေါ့နော်ဒီတူတူတပ်စခန်းရှိတဲ့နေရာတွေမှာရောဒီတောင်ကုန်းတွေပေါ်လိုမျိုးပေါ့နော်ဒီတောင်ကုန်းလိုမျိုးနေရာတွေမှာရပြင်ဆင်ထားတာရှိတယ်ပြီးခဲ့တဲ့ဇွန်လနောက်ဆုံးပတ်လောက်မှစတင်ပြီးတော့စစ်ကောင်စီရဲ့တပ်မှလက်နက်ကြီးနဲ့နေစဉ်ပစ်ခတ်ခဲ့တာကြောင့်စာတီကျေးရွာအုပ်စုမှာဒေသခံထောင်နဲ့ချီတန်းဆောင်ခဲ့ရတဲ့အပြင်ဇူလိုင်လ၂ရက်နေ့တွင်မှာလည်းရင်းနှီးစိတ်ကအနီနာရှိလဲဆောင်ကျေးရွာဘက်မှစစ်ကောင်စီနဲ့တော်လန်ရေးပူပေါင်းတပ်ဖွဲ့တွေအကြားပစ်ခတ်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်ရှင်စစ်တပ်အာဏာသိမ်းမှုကြောင့်ပြည်သူတွေကြက်တဲနေတဲ့အချိန်အခွန်တိုးကောက်ဖို့စစ်ကောင်စီခန့်မွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းကညွှန်ကြားလာပါတယ်တလွင် time ကအေမီဇန်ကစူးစီးထားပါတယ်မော်လမြိုင်မြို့ရှိပြည်နယ်ဆိုးရယုံမှာပြုလုပ်တဲ့မွန်ပြည်နယ်အခွန်ကောက်ခံမှုအထောက်အကူပြုအဖွဲ့လုပ်ငန်းညီနိုင်စည်းဝေးမှာညွှန်ကြားခဲ့တာပါစစ်ကောင်စီကမွန်ပြည်နယ်ဝန်ကြီးချုပ်ကပြည်နယ်တွင်းရှိဝန်ဆောင်မှုလုပ်ငန်း၅မြို့ကနေကောက်ခံရမယ့်အခွန်တွေကိုတိုးတက်ရရှိအောင်လှုံ့ဆော်ဖို့နဲ့ရတင်ရထိုက်တဲ့အခွန်ငွေတွေလိုကင်းမှုမရှိစေဘဲအပြည့်အဝရရှိအောင်လှုံ့ဆော်ကြဖို့ညွှန်ကြားလာတာဖြစ်ပါတယ်
တိုင်းပြည်စီးပွားရေးကြာစင်းနေချိန်မှာအခွန်ကောက်ဖို့စီစဉ်ထားတာမဖြစ်သင့်တဲ့အခြေအနေဖြစ်ပြီးအကျက်တွဲတွေထပ်ဆိုင်နိုင်တယ်လို့စီးပွားရေးလုပ်ငန်းရှင်တို့ကပြောပါတယ်ဒီအနေနဲ့အခြေအနေအမှန်ညာဆိုရင်တော့ဒီကေကမတိုးကောက်ခင်အခုတော့မှတော်တော်လေးလုပ်ငန်းရှင်အားလုံးဖြစ်ခဲ့တဲ့ကာလပဲလေအခွန်ထပ်တူဆိုရင်တော့တော်တော်လေးတော့လေဟိုဘောဂျင်းနန်ကြောက်ပြရဖြစ်ရှင်အောင်ကြောက်ပမာတကူလေကျောင်းမှာတော့နောက်ခုလည်းအစံလမ်းမကြည့်နိုင်ဘူးတစ်ခါလုံးဝရှင်တယ်တော့အခက်ခဲစက်တယ်ဖြစ်ပြီးလည်းတော့ဘောယူခက်ချိုးသွားကြုံတာနေတာလေအချင်းချင်းလို့အခုလိုကြက်တင်းနေတဲ့ကာလမှာခွန်တိုးကောက်ပါကလုပ်ငန်းရှင်တွေကထုတ်ကုန်တွေပေါ်ဈေးနှုန်းတင်လိုက်မှဖြစ်တယ်လို့ဈေးနှုန်းမြင့်လိုက်မှကလည်းသုံးဆွဲသူပြည်သူတွေသာပုံမကုန်ကြမှာဖြစ်တယ်လို့သူကဆက်ပြောပါတယ်စစ်ကောင်စီဘက်ကအခွန်တိုးကောက်မဲ့လုပ်ငန်းတွေထဲမှာဆောက်လုပ်ရေးဟိုတယ်ကျမကြီးပညာရေးနဲ့ဝန်ဆောင်မှုလုပ်ငန်းတွေပါဝင်တယ်လို့စီဝေးပွဲတက်ရောက်ခဲ့တဲ့စီးပွားရေးလုပ်ငန်းရှင်တူကတန်းတွင်တိုင်းကိုပြောပါတယ်။ဘယ်လိုလုပ်ငန်းမျိုးလဲကတော့ contract ဟုတ်တယ် contract ယူရတယ်။နောက်ပြီးတော့ hotel ပါညာဆိုအဲဒီတော့ကျမကြီးပညာရေး hotel ခရိုင်ပေါ်တော့ကြည့်ရပါလိမ့်မယ်။အခွန်ကပြည်ပဝကရရှိရေးပဲလုပ်နေတဲ့ဟာတွေကိုဟိုပြည်ပဝကရဖို့အတွက်ဆိုတာဒါကိုပြောတဖက်မှာတော့စစ်ကောင်စီကအခွန်တိုးကောက်နိုင်ဖို့အတွက်ဒေသတွင်းကလူစီကားရာနေရာတွေနဲ့လမ်းစုံလမ်းကွာတွေမှာအခွန်နဲ့ပတ်သက်တဲ့ပိုစတာချိတ်ဆွဲတာတွေရှိသလိုလုပ်ငန်းရှင်တွေကိုခေါ်ယူတည်ပေးတာတွေရှိနေပါတယ်။မွန်ပြည်နယ်မှာတော့စစ်ကောင်စီကအခွန်တိုးကောက်ဖို့ပြင်ဆင်နေပေမဲ့အာဏာသိမ်းမှုကြောင့်လောက်ကန်ရှာပါလာတာခြေကန်ဆက်သောက်ကွန်ကစားဈေးနှုန်းအဆမတန်မြင့်တက်တာတွေကိုပြည်သူတွေလူလဲခံစားနေရတာပါ။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အိန္ဒိယမြန်မာကိုယ်စားလှယ်ဖြစ်သူဆလိုင်းအိုက်ဇက်ခင်ကလက်အောက်ဝန်ထမ်းအမျိုးသမီးကိုလိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုနဲ့ပတ်သက်ပြီးအမြန်ဆုံးအရေးယူပေးဖို့အမျိုးသမီးအရေးတက်ကြွလှုပ်ရှားသူတွေက NUG ကိုတောင်းဆိုလိုက်ပါတယ်ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်အမျိုးသမီးတွေရဲ့ဘဝလုံခြုံရေးကိုချိန်ချောက်နေတဲ့လိပ်ပိုင်းဆိုင်ရာထိပါနောက်ရှဲတဲ့ဖြစ်စဉ်တွေကိုအပြစ်ပေးအရေးယူမှုမလုပ်ဆောင်ဘဲကင်းလူခွစ်ပေးနေမယ်ဆိုရင်ကောင်းမွန်တဲ့လူအတိုင်းအဝိုင်းတရက်ကိုတည်ဆောက်နိုင်မှာမဟုတ်ဘူးလို့အမျိုးသမီးအရေးတက်ကြွလှုပ်ရှားသူတွေကပြောပါတယ်အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံ WLV အသွင်ရေးမှူးနောင်မိုးမိုးကလည်းအခုလိုပြောပါတယ်စက်တက်ကိုတော်လာနေတယ်အကျံဖက်စက်တက်ကိုတော်လာနေရင်းနဲ့တော်လာနေတဲ့ဒီဖက်စီးတွေကိုတိုင်ကအဲ့လိုလုံနေတယ်ဆိုလို့ချင်းတော့ကျွန်တော်တို့တကယ်မျောမှန်းတယ်လူပေါုံတစ်တရက်ပေါ့နော်တကယ်ကိုငင်းချမ်းပြီးတော့တရက်မဲ့တတဲ့လူဖက်စီးတကူတခုကိုမဖော်ဆောင်နိုင်ပါဘူးတော့ကျွန်တော်တို့စိုးရိမ်နေပြီးလို့ချင်းဒီလိုပဲသွားနေမယ်ဆိုလို့ချင်းတော့တေချာတယ်ပေါ့နော်ဟိုကပြည်ထောင်ပေးရှဲနေမှာกินလို့ခွင့်ပေးနေဆိုလို့ချင်းတော့မျိုးသမီးတွေကဘဝအကမလုံရှုံနေဘူးဆိုလို့ရှိရင်ဒီတကယ်ကိုငင်းချမ်းပြီးတော့တရက်မဲ့တတဲ့လူဖက်စီးတရက်ဆိုတာလည်းပေါ်လာမှာမဟုတ်ဘူးပေါ့လေဟုတ်NUG ရဲ့နိုင်ငံခြားရေးဝန်ကြီးဌာနအိန္ဒိယကိုယ်စားလှယ်ရောကိုယ်စားလှယ်ကလက်အောက်ဝန်ထမ်းအမျိုးသမီးကိုလိပ်ပိုင်းဆိုင်ရာထိပါနောက်ရှက်ခဲ့တာအဲ့ဒီထိတ်တဲ့အရာရှိကိုနှုတ်နဲ့တတိပေးပြီးတိုက်ကြတဲ့အမျိုးသမီးနဲ့ကူညီတဲ့အမျိုးသမီးနှစ်ဦးတို့ကိုဗတ်ကျက်အကြောင်းပြပြီးအလောက်ကရက်ဆိုင်ခဲ့တယ်လို့သတင်းတွေထွက်ပေါ်ခဲ့ပါတယ်ဒီအပေါ်မှာအမျိုးသမီးအရေးတက်ကြွလှုပ်ရှားသူတွေကကြကြပြက်ပြက်ထောက်ပြပြောဆိုခဲ့ပြီးနောက်ဌာနတွင်စုံစမ်းစစ်ဆေးအရေးယူဆောင်ရွက်နေတယ်လို့ NUG ဘက်ကလည်းဇွန်လ25ရက်နေ့မှာပြန်လည်အတိပေးထုတ်ပြန်ပါတယ်ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးအမျိုးသမီးအရေးတက်ကြွလှုပ်ရှားသူတွေကြိုဆိုလိုက်ပြီး NUG အနေနဲ့အပြောနဲ့မဟုတ်ပဲလက်တွေ့မှာအရေးယူဆောင်ရွက်ဖို့လိုအပ်တယ်လို့အမျိုးသမီးအရေးတက်ကြွလှုပ်ရှားသူမမီးငယ်ကပြောပါတယ်အလူလူပြလို့ကောင်းအောင်ပဲဒါကျွန်တော်တို့ကဘယ်မူရှိတယ်ဘာမူရှိတယ်ကျွန်တော်တို့ပြောတဲ့ဒီဟာကတိတ်ပြီးမှအကျိုးမရှိဘူးပေါ့နော်အဲ့ဒါထက်ကျွန်တော်တို့ချိတဲ့မူတွေကိုဒါကျွန်တော်တို့တကယ်လိုက်နာတင်တောင်းဖို့လိုတယ်မဟုတ်ဘူးဆိုရင်ဒီဟာတွေဟာကျွန်တော်တို့အတွက်အချင်းချင်းချင်းမှလူကြည့်မှုတွေအယုံနေစေတဲ့အချင်းချင်းမှအဆင်မပြေမှုတွေပေါ့နော်ပုံမူကြီးမှကျွန်တော်တို့ရဲ့ဂျားမှာပုံကြီးမှအကွဲတွေပုံများစေတယ်ဆလိုက်အိုက်ဇက်ခင်ရဲ့ဒီလိန်အမျက်ထုတ်တဲ့အမှုကိုအဖြစ်မဲ့ပေါ်ပေါက်ရင်းနဲ့တရားမျှတမှုရရှိတဲ့အထိဆက်လက်သွားပြီးလှုပ်ဆောင်သွားမယ်လို့အမျိုးသမီးအရေးတက်ကြွလှုပ်ရှားသူတွေကပြောပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။